မီးတို့နိုင်ငံကထွက်တဲ့ယတနာတွေပေါ့လက်စုပ်ပြတ်တက်နေတာငါသမီးတို့နဲ့ထိမ်းများမပေးနိုင်ပါဘူးတွားမေတော့အဆန်နေဟဲ့အမက်ကြီးလော်ကြီးတိုင်းပြည်ကမြင်းသားကိုအခစားဝင်စေတိုင်းပြည်နာမည်ကလော်ကြီးစိတ်လက်တာရှင်ဟိုးရှိရှိတုန်းကမိဖုရားကြီးကသူ့သမီးတို့ဖာစီအတွက်တဲ့ကျင်ရဖက်ရွေးချယ်တော့ခါတဲ့အဲ့ဒီဗီဒီယိုဖိုင်လေးကျွန်တော်ကြည့်လိုက်အောင်နော်ဒီအွန်လိုင်းမှာလုံးဝဂရက်ထနေတဲ့ဗီဒီယိုပေါ့နော်ရမ်းနဲ့ဟာသဖြစ်တယ်ရည်စရာလေးပေါ့နော်ဟာမတ်ညောင်းကတူတော်လာလမ်းကြီးအတိုင်းတိုင်းအပြည်ဒီဟာမင်းကြီးမင်းသားတွေကိုအခစားဝင်စေကဲသမီးတော်你怎么又脸上了哎你怎么又脸上了哎 Oh my god 你都脸上了没那口地的风扇里头我家里姐姐你怎么又脸上了哎 Oh 给你的女神给你的女神嗯撒大的美肉ကဲပါသမီးတို့နိုင်ငံကထွက်တဲ့ယတနာတွေပေါ့လက်စုပ်ပြတ်တက်နေတာငါသမီးတို့ ਨੇ ထိမ်းများမပေးနိုင်ပါဘူးတွားမေတော့အဆန်နေ Oh my god မမဘလို့မိတ်လိုက်တာလဲအော်သမီးတို့ရေသူတို့နိုင်ငံကတလက်စုပ်ပြတ်တက်နေတဲ့ယတနာတွေကိုစက်သားမှတော့တမီးတော်တန်ဖိုးမထလို့ပေါ့ဘာကြောင့်မို့လို့တမီးတော်အတွက်မေဖေကနင်နာခံလိုက်ရတာအမေတော်နင်နာခံတယ်နော်အိုးနင်နာခံမူရတေကန်းတကူဟဲ့အမက်ကြီးလော်ကြီးတိုင်းပြည်ကမြင်းသားကိုအခစားဝင်စေတိုင်းပြည်နာမည်ကလော်ကြီးစိတ်လက်တရှင်စိတ်လက်တရှင်ဒီကတမီးတော့ကြည့်ပြရစီမမေအော်အေးကြည့်လေတမီးတော့ကြည့်ကြာပါအောင်အော်ဝေါမေရောအစီရောပြုတ်လို့မေရောအစီပြုတ်လိုက်မေမကမဟုတ်ဘူးတမီးအိုးမိုက်ဂေါဟွာလေဟွန်းဒီလိုနာဆိုတာဒီလိုကြီးတိုင်းလဲတန်ဖိုးထိုက်တဲ့ယတနာမဖြစ်ဘူးတမီးရဲ့မေတော့ရဲ့အတွေ့အကြုံရကြီးရတာဒီယတနာတွေကစုပ်ပြတ်တတ်လာဒီလိုစုပ်ပြတ်တတ်နေတဲ့ယတနာတွေနဲ့ငါတက်ပြီးတော့ကိုလာတင်တောင်းတော့မင်းကိုငါရဲ့တက်ပြီးတော့နဲ့ဘလို့မှထိမ်းညာပဲပေးနိုင်ဘူးမေတော့ဆံမဲပဲတော့ဩမဟုတ်ဘူးမေတော့မေတော့မေတော့လင်ရမှာလေဟုတ်ပါတမီးရဲ့တမီးတော့အလှလေးနဲ့လိုက်ပတ်နဲ့မင်းကြီးမင်းသားတယောက်ကိုမဲတော့ကိုယ်တိုင်စီစဉ်ထိမ်းများပေးမှာပါအာဟာကြားမချင်ဘူးကြားမချင်ဘူးမကြားဘူးမကြားဘူးမဲတော့ဒီပေါ်ရတမီးတော့လင်းသေးစားမှလားမဲတော့ယူဖို့ဒီပေါ်ကိုစီစဉ်တာလားအော်တမီးတော့အတွက်ပေါ့မဲတော့ကဘာလို့လိုလို့လဲတမီးရဲ့ငါတမီးတော်လေးကိုရက်ကြားကောင်ရက်ကြားမြတ်တို့အင်္ကာနဲ့ပြီးပြည့်စုံတဲ့မင်းကြီးမင်းသားတစ်ပါးနဲ့ဆက်လက်ထိညပေးဖို့မဲတော့တာဝန်မိုးလို့ပါတမီးတော်လေးရဲ့နော်မမုံနဲ့နော်တမီးနော်ဟာလဲလာတာလည်းမဟုတ်ဘူးအဘဘူးငါတမီးလေးအလှဆုံးတမီးအလှဆုံးမမဲနော်အေးတေးတမီးရလေကဲအမတ်ကြီးတောင်ကြီးကလောင်မဲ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 အော်မောင်ကြီးကိုခါစားစီဟုတ်ပြီဒီလိုတော့ခဏာနောက်ကြာဟဲ့အဲ့တမီးဘာဖြစ်လာတော့မကြိုက်လို့ပါမနေအော်ဘာကမြတ်ရတနာလေးခြိုက်တယ်နဲ့ဝယ်ယူပြန်တယ်များတီမွေးထားတဲ့အမေတော်မသိဘူးဟုတ်တယ်ခဏယဉ်ကြည့်အော်မင်းစမ်းမအောင်မောင်ကြီးရဲ့ဒီလိုလှပပြီးဒီဇိုင်းဆန်းနဲ့လက်ရာတွေကိုမောင်ကြီးကဘလို့အမြင်ရလာတာတော့မှန်လားပါမယ်ရောဤဖေဟာယခုလိုဒီဇိုင်းဆန်းနဲ့စိန်တယ်မြောက်ရွှေမန္တလေးမြို့ရဲ့လိုင်းလီစိန်ဆန်းလေပြီးတော့ရွှေမန္တလေးမြို့ရဲ့လိုင်းလီပါပဲ။လိုင်းလီစိန်ရွှေရာဆိုင်နဲ့ခါးကြောင်ကြောင်ပြေးလိုက်ပါနော်။ဝါ။အော်။မောင်မင်းလေမြို့ရဲ့လိုင်းလီစိန်ဆန်းလေပြီးတော့ယူဆောင်လာတာပါဖေဟာ။ဝါ။
လုံးဝအခွေစရာเนาะအရမ်းမိုက်တယ်เนาะလောင်ကြီးတွေလော်ကြီးတွေနဲ့စုံနေတာပဲโอเคကျွန်တော်နောက်တစ်ပုတ်ကြည့်လာအောင်เนาะဒီတစ်ပုတ်ကတော့ဗောနော်စိတ်တွေမွန်းကျက်ပြီးတော့ဖြစ်လာတယ်ဆိုရင်ဗောနော်ကိုယ့်ရဲ့စိတ်တွေမွန်းကျက်လာပြီဆိုတယောက်ကိုအော်ဟစ်လိုက်မှဂျင်းနေတဲ့သူတွေတွေဗောနော်ဒီမြင့်မြင့်ရဟတာလေးဗောနော်အဲဆဲနီပေါင်းစုံဗောနော်ဘယ်လိုမျိုးတွေဆဲထားလဲဆိုတာချက်ကြည့်အောင်เนาะဒီအရမ်းမွန်းကျက်နေငါတကူကိုအဲ့လိုအော်ဟစ်ပောက်ခွဲလိုက်မှငါစိတ်တွေပြည်သွားမှာကွာအဲ့ဒါဆိုလို့ရှိရင်ပြမင်းအဓိကစွန်နဲ့ပြရတဲ့အကြောင်းရဲ့ဂိမ်းရောက်မလား။ဩဟုတ်တယ်လီ။အေးအဲ့ဂိမ်းကအခုအဲ့တရားခံဖြစ်နေပြီ။ဂိမ်းမသမားတွေနော်။သိထားပါ။ပြအဲ့ဆိုဒီလိုလို့ဂိမ်းဖွင့်ပြီးငါတို့ဘီယာလေးတောက်ပြီးတော့ဂိမ်းလေးအကောင်လေးကိုထိုက်ဆဲမယ်ကွာ။ဘယ်လိုလဲ။အာ။ဟမ်။ကောင်းနေ။အဲ့ကြံရံကောင်းနေ။အဲ့ဆိုလို့ရှိရင်ငါစိတ်ကြီးပေါ့သွား။ဖွင့်လား။ရှုပ်တယ်ကွာလာ။ဖွင့်။ဆဲမယ်အကုန်ဆဲမယ်ကွာသွား။လာ။ဒါခဲ့။ကြွေးကြသေးရောကွာ။嗯塞比哟嗯嗯姐姐拿来比塞也没穿拿来拿来没穿回去共塞嘛嗯啊哈哈我是看看我咽了把我里面的给你妈的了呗呢给你说一遍谁敢帮你妈咽你了老鬼呀谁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 呀没来了我没有我听说说的听说的人来了啊哎呦回到我那里你都爬上你来了不是要少有要没那么抓到我那里没那么抓到我那里要少有抓到他那里要不是没意思说啊这个也没事哎呀那地区要没碰到没碰到这样哎呦完了我来没说我地碰到来了啊你没来了我爬上没那么碰到来ဟဲ့မင်းတို့ဖုန်းနံပါတ်တောက်မှုချိန်ထိုးမလို့ပါဟဲ့ဟဲ့မင်းတို့ကောင်မျိုးရည်နဲ့မထိုးဘူးဝါဟဲ့လက်တနာလေးရောရှင်းလာရောဟာဟဲ့နေမင်းနမပို့လိုက်ကွာဆယ်ယူတော့တာတဲ့ကိုမေကိုပြန်ပြီးမဖို့တောင်းလိုက်ဟဲ့ကိုမေကိုပြန်ပြီးမဖို့တောင်းလိုက် KM KL ကွာ KM ကဲစားပြီနော် KM KM တဲ့ KM ဆယ်လာပါဟဲ့ MSP ဝါဟဲ့MLSB တဲ့ MMSB ဟာဟဲ့ WTF ဘွာကဲနောက်တစ်ခုက WTF တဲ့အမှတ်ထားနော် LE ဘွာ LE LE တဲ့ EE အလာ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  LLLL အများကြီးတဲ့ဟာချာကုန်ပြီဒီမှာတော့အတန်ပါတော့ဒါလက်အမူရပါနော်အမူရနဲ့ဆဲတာမင်းမေးအမူရောက်ကြည့်ပါဦးဘယ်လိုဈေးနိုင်ပြီโอเคပါပရိသတ်ကြီးဒီနေ့မှာပေါ့နော်ဒီထဲကဆဲသွားတဲ့ဟာလေးတွေပေါ့နော် MSP တို့ WTF တို့ပေါ့နော်အတူကောက်လေးတွေပေါ့နော်ကွန်မန့်မှာရေးသွားကြပါအောင်ဘာတွေပြောရလဲမသိဘူးပေါ့နော်ဟုတ်ပြီကျွန်တော်ဒီနေ့မှာတော့ဗီဒီယိုကဒီလောက်ပါပဲနော်အားလုံးပဲအမောပြေသွားမယ်လို့ထင်ပါတယ်နော်နောက်ဗီဒီယိုမှာပဲကျွန်တော်ပြန်လဲဆုံတွေ့ရအောင်နော်โอเค bye